ပရိသတ်များအားလုံးမင်္ဂလာပါရှင်။အဘရာဟန်တာချန်နယ်ရပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ပရိသတ်များကိုကျွန်တော်ချန်နယ်ရနေပြီးတော့တောရင်းဆက်လံကောင်းများစွာကိုနေ့စဉ်တင်ဆက်ပေးနေပါရရှင်။ဒီကနေ့ပရိသတ်များနားဆင်ဖို့အတွက်စာရင်းစရာမောင်မြမပုတ်ကလေးရေးသားထားတဲ့အန်တီကောင်လာဟင်းစားလားဆိုတဲ့ဝတ္ထုရိုဇလံကောင်းကိုတင်ဆက်ပေးကြပါရရှင်။ကျွညိုကြီးဆိုတဲ့အတိုင်းအဝေးရတွေ့လိုက်ရတဲ့ဟာညို့မှပြီးတော့အုံဆိုင်နေပါရ။ကနဆိုးမတမလက်မှုလမဲ့ပြင်ကရိုအဲ့ဒီအပင်နေရအပေါ်ကိုတော့အလွတ်ရက်တက်လို့စိမ့်လန်းဆိုပြနေရကြောင်းကျွန်ကြီးတစ်ခုလုံးကတော့ကောစောစိမ့်စိမ့်ချင်းပြန့်ခင်ထားသလိုကြိနှုတ်ကောင်းနေမြက်ဆိုရလဲပင်လဲဝါနဲ့နီးရကြောင်းပင်လဲကြီးတမျှကျဲဝေါ်နေကိုတောက်ထိုင်ရတော့ဘောက်တူကိုတစ်ချက်ချင်းမှတ်မှတ်လောပါတယ်ပင်လဲဝါကစားနံသင်းနေတဲ့လေပြေကလေးကတစ်ချက်တစ်ချက်တိုးဝင်ပြီးတော့တိုက်ခတ်လာတယ်စောကျင်းနဲ့ကျော်စိုးကတော့လက်ဦးမှာခြာရင်းနဲ့ကျွညိုကြီးတော့ကိုတော့ငေးကြည့်လိုက်တယ်။စောကျင်းကဘောက်တူပေးမှလက်ကိုချလို့ရေဦးဆော့တယ်။တင်ဝဲကိုတတိယရယ်ကွာ။သူမိမကလေးအမဘုံမွေးလို့ဒီကောင်လှုပ်ရှုံနေလို့မခေါ်လာနိုင်တာ။ဒီကောင်တော်တော်ကိုလိုက်ချင်နေတာ။ဟုတ်တယ်ကွာစောကျင်းရဲ့။ကျွန်တော်တို့နေရာတောက်ထိန်စီကိုသွားမလို့ဒီကောင်တော်တော်ကိုလိုက်ချင်နေတော့တာ။တောက်ထိန်မင်းတငယ်ချင်းတိုးစင်ကဒီမိမလာကျွန်းနေမှာပဲလား။ဟုတ်တယ်လေစောကျင်း။ဒီကောင်ကချောင်းတစ်ခုလုံးလေးလံဆွဲထားတာ။ချောင်းပိတ်ပြီးတော့ဒီကောင်ငါးပစုံဖမ်းတာပေါ့သူ့မိမရောကလေးတွေရောရောက်ဖားတွေရောအကုန်ခေါ်ထားတယ်ခွေးတွေတောင်မှပါလိုက်သေးတာပျော်စရာကြီးပေါ့ကွာဒီကောင်လက်တငါသေးလောက်နေတာကျွန်တော်လိုပဲအမဲပြစ်တော့တိတ်ဝါဒနာပါတယ်ကျွန်တော်တို့ဘွယ်ရောက်တာလေဆိုရင်တော့ပျော်မှာဘောက်တူကကမ်းနဲ့တပြေးပြေးနေလာတယ်တပံပေါ်မှာကွိကွိကွက်ကွက်နဲ့អော်ပြီးတော့ပြင်းလွှားနေတဲ့မြောက်တင်တပင်ရတပင်ကူခုန်ကူးနေကြတဲ့ရှင်ကပိုးတွေကိုလည်းတွေ့ရပါတယ်ကန်ဆက်အတိုင်းဘောက်တူဟာတွေ့ရွေသွားနေရင်းနဲ့တနည်းအောင်လျှောက်တော့ချောင်းလေးတစ်ခုအတွင်ဘောက်တူဝင်သွားပါတယ်။ချောင်းအတိုင်းနိုင်ဝက်လောက်ဝင်လာပြီးရနောက်တော့ချောင်းကိုပိတ်လို့ဝါရံနေမှာဆိုင်ရင်ကမ်းပေါ်ကနေတဲတလုံးဆောက်ထားတာကိုတွေ့ရပါတယ်။ကိုတောက်ထင်ရတော့တဲစီကိုလမ်းကြည့်ပြီးတော့တိုးစိန်ရေတိုးစိန်တဲတွေကနေကိုတုံးလုံးနဲ့လူတယောက်ထွက်လာတယ်။ဟေးဘသူလဲကွာတိုးစိန်ငါပါကွာဟာတောက်ထင်ပါလားဘသူရေပါသိမ့်လဲလာကြလေကွာတက်ကြလေတဲဘဝနေတော့ငါချောက်တင်ငါစော်ရည်နဲ့ပြည့်နေပါတယ်တရားခက်ချင်းချင်းလူတွေနဲ့ပြည့်နေတယ်ကလေးတွေရောခွေးတွေရောတိုးစင်ရရည်ကျဲကျဲနဲ့ငါစီပွားရဒီမားဆိုတော့ရွာနေတရွာလုံးပြောင်းလာကြတာကွာနေရတော့မင်းတည့်ရတာမယ်အေးပါသိပါတယ်ကွာမင်းတို့စီမှာတောဝတ်တွေပေါ်ရဲဆိုလို့လေငါမိတ်ဆွေတွေခေါ်လာတာဒါစောချင်းဒါကြော်စိုးတောဝတ်ပေါ်လာတော့ပြောမနေနဲ့အောက်လိုက်ပဲငါမငါဖက်တဲ့အလုပ်ကလည်းရှိတော့အသားလေးကြည့်နေရတယ်။တခါတလေကျတော့လေတင်းနားမှာတော့မှရောက်ရောက်လာတာ။မနေတော့တော့မှငါရောက်ဖက်နဲ့အလုပ်သမားကောင်းလေးတယောက်တောဝက်သွားပြစ်စားသေးတယ်။တောဝက်ကိုထိတယ်။အန်တန်နဲ့တွေ့လို့ပြင်းလာရတယ်ပြောတာပဲ။တောဝက်တော့မတင်လာနိုင်ခဲ့ဘူးလေ။ဟာဘလို့အန်တန်နဲ့တွေ့လာတာရောကွာ။စောချင်းစိတ်ဝင်သစားမေးလိုက်တယ်။အကောင်ယူတော့အသေးစားမတွေ့ရဘူးတဲ့။ဝီကနေဝီကနေအတန်ကြီးနဲ့နောက်ကနေလိုက်တာ။ကြောက်တာနဲ့ပဲကြောက်ကြောက်နဲ့ပြေးခဲ့ကြတယ်ပြောတယ်ဒီကောင်နေသွားတော့မသွားရတော့တောဝက်ကိုဘာနဲ့ပြက်တာလဲဒူးလေးနဲ့ပေါ်ဗျဒီမားတော့ဒါပဲရှိရအောင်ကဲကဲကဲတောက်ထိန်တို့ဒီမားလူများတယ်ကွာဖောင်ပေါ်ကိုသွားရအဲ့ဒီမှာတဲတလုံးရှိတယ်မင်းတို့ဖွဲ့ကောင်းကောင်းနေလို့ရတယ်ညနေစားလဲအဲ့ဒီဖောင်ပေါ်မှာစီစဉ်တာပေါ့နောက်ပြောမှအေးစေးစေးစကားပြောမယ်လေလာသွားရအောင်တဲနဲ့မလက်မကက်မှရှိရဲ့ချောင်းထဲမှာတော့ဝါးဖောင်တစ်ခုပေါ်မှာစောက်ထားတယ်အင်းဖက်အမိုးတဲတလုံးမှာတော့စောချင်းတို့ပါလာတဲ့အထုပ်ပိုးတွေကိုချတယ်။ပြီးတော့အနားယူလိုက်ကြတယ်။တိုးစင်ကတော့စားဖို့တောက်ဖို့ကိစ္စတွေစီစဉ်နေ။ခဏကြာတော့တိုးစင်ရဲ့အမျိုးဖြစ်ပုံရှာတဲ့လူငယ်တယောက်အိုးတလုံးယူလာပြီးတော့ချတယ်။နောက်ထပ်ရှောင်းလာတော့ပကံပြားတစ်ချက်နဲ့ထည့်ပြီးတော့မွေးချနေတဲ့အရာတွေကတော့ပစွန်တုံမီးဖုတ်တယ်။တိုးစင်မှရောက်လာတယ်။ကတောက်ထင်ထရေနဲ့ပစွန်တုံမီးဖုတ်။ဒါငါခုကြောကွာ။ထရေတွက်တော့မပူနဲ့မှားထားသေးတယ်။ဘာမှရောနှမရှိဘူးနော်။လေဆောင်လာတော့နည်းနည်းတော့အခက်အခဲပြင်းပြင်းလေးပေါ့စောချင်းရတော့ပစွန်တုတ်တကောင်ကိုကောက်ဝါရင်းနေကောက်နေကွာမစတာကြားလို့လားမသိဘူးနော်မွေးကြနေရပဲဒီချိန်မှာတော့ဆွဆွကတရေအိုးယူလာတဲ့လူငယ်တယောက်နဲ့အတူတက်တူရွယ်တူမတိမ်မရင်လူငယ်တယောက်တင်းအတွင်းကိုဝင်လာပါတယ်ဒိုးစင်ရထိုင်ကြကွာကတောက်ထင်စောဆွကတရေအိုးယူလာပေးတဲ့ကောင်လေးကငောက်ရောက်ဖာအေးသိမ့်နေသူကငါ့ဖောင်မှာငါထားတယ်မြအေးသူတို့နှစ်ယောက်ကတောဝက်သွားပြင်းရင်နေတော်ဝတ်တော်မရလိုက်ဘူးပြေးလာကြတာမင်းတို့သိစင်တာရဲ့မေးလေအေးသိမ့်နဲ့မြအေးသူကငါမိတ်ဆွေမဟုတ်ဆိုရဲကွာ
ဆိုကြရတရတခွက်ကိုကောက်တော့ပြီးတော့မင်းတို့တော်ရမှာပါရွေ့လို့ပြေးလာရတာလေအေးသိနေမြအေးတယောက်မျက်နှာတယောက်ကြည့်ပြီးတော့အေးသိရတော့ဝကကိုထိထားလို့သွားမယ်လို့မှာနောက်ကနေတပြောပြောတန်နေကြရတယ်ဝီကနေမြည်တန်တဲ့တူမွေးလုံးလုံးအကောင်လို့တော့ထင်တာပဲဒါပေမဲ့ကျွန်တော်တို့အရက်ထက်တောင်မှမြင်နေလက်လုံးကမီးဝဲဝဲတောင်းနေတာတနေ့ကြောက်ပြီးတော့ပြေးလာတာညာအေးကတော့ကျွန်တော်လည်းအတန်းနေကြရတယ်သူပြေးလာတာနဲ့
เมนูอามาอยู่ในบาร์รี่พิจารณาดีนะที่โต๊ะดาวเนี่ยอามาอยู่มาแค่มือหนอมาพิจารณาโอ้กูตัวเรียเดี๋ยวมีอาป้าตาบีมาตัวเราบ้าเอริโร่สอนเจียเมนูอ่ะโต๊ะว่ากูจุลีเนี่ยพิจารณาจุลีโอ้จนจริงจริงจะกัดละมากัดจะบูบะพิจารณาดูกูไว้ดีอ่ะพิจารณาตัวเจ้าเราบูบะโต๊ะว่ากัดตับเจเน่โต๊ะยังจะยังเล่าเนี่ยมันตีบูเชียนยอนโน่เลี้ยงเจ้าโน่ที่มาจ้องกันเนี่ยดีอ่ะ วันไปดูชีเลดีเดนบาร์โลตัวไปที่เมโซเอพิเอมาเพียบหูโต้เอพิเดสว่าอันที่ยามใหญ่จะก้าวที่บีมันเตี้ยวันหน้าเวน่าจ้าหน้าสุริสกาชีเรลีน่าตัวเอวกัดเนียมาอังบิโอลูจุยานเนตเชนทูไลปะดะไอ้ข้าจารวดเตียนเตียมันเตียโนเตียนเปลี่ยนเป็นทางหัวใจเตี้ยทารินาเลบาร์เอโมโซเย่โต้วัดยาที่น่าที่ยามมาเช่าเตเตสโรและยานี่อันเนตูเลงอาบิโอทับเจจาราบะ ที่กาวเหนียวทางไปเลยชาลาไปเลยมาทางเจ้าล่ะเจ้าที่ยาที่ตัวเรือลุยยาเด็กเขาเทงเขางาพันเลยเล่าสิโรจารีมันเล่าจาวสอนใจตัวเรามันเล่าเป็นไหมตัวเราเทงเขาเด็กเขาเลยเล่าได้ตัวเรือเจ้าข้าไปจากมาไปเลยเลยเรื่อยส่วนยิ่งสิบแปดนาทีสามส่วนยิ่งจ้าวันเดียววันสามเลยดีกว่าแต่เราอะไรกาวเหนียวไปรู้ทางเลยสอนใจจ้าวันเดียวทางอะไรจ้าวันสุรายุยุชีจูโชจูเนี่ยไม่ใช่เนาะแต่จ้าวตัวจ้าวพยายามจูเรนเน ทางมาอย่างทางนี้เราทุกคนในชีวิตเราทางนี้เรามีอยู่ใช่ไหมเลยทุกคนทางในส่วนนี้จังหวะจุดตัวเราจะเดินยังไงมาไม่ติดมาตาทางอะไรทางนั้นเราคณะคณะมาตัวยาวที่เขาเนี่ยนักขันติดกันนะปานนั้นเดี๋ยวเราลุ้นยังไงช่างตัวจะเดินเลยเช่นนี้ก็อย่าเลยทุกคนทางเดินลุ้นจังหวะจุดตัวเราจะเดินยังไงมาจันทร์ดูไปอ่ะทุกคนเทมาช้าอ่ะเพราะว่าเนี่ยมันติดมาตาเลยมีอุปสรรคเอาท่าละ เขาเล่าดูการจันดูในทางว่าเราปุ๊กว่าเช่นนี้ทางในซอยนั้นจะมีแต่ผู้ลูน่าอยากลงมาล่าเจ้าเราเลยลูน่าอยากมาล่าเนี่ยมามีอ่ะน่าจะเช่จวยรู้นัวรู้ลูเรียนมาล่าได้แต่เนี่ยอยู่มาทางกลางซอยไหมว่ามันมีแบบในตู้ตัวมีรอเลยเท่าข้าวปุ๊กว่าแกดูสิที่ยอมมีโอกาสมีกว่าทำไมซาจ่าไหมทำไมซาวุ่นเล็ดเต็มไปอยู่เสียรู้จานเลยเลยจะว่าจะไปรอทำเลยมันน่าสุดสบอไปดูเรื่อยมาเลย เอ้ยตีเนี่ยมีอะไรจ้าไหมก้าวเนี่ยแต่มาตัวเราปากก้าวมันทันทะเลสุราอ๋อตัวเราพี่ชายเนี่ยยาวเลยลายพี่ขยามาพี่ป้ามันลาซอใจพอพี่ลงพี่ยามมาเลยเจ้าไม่จะด่าจ้าวีตัวเรามาปากก้าวมันไม่ตีหูสุราไม่จังหูตีหูเอ้ยมันลายเยอะสวยเนาะมันลายเนี่ยบอกเปล่าเอ้ยตีเนี่ยมีอะไรลายไม่ลายไหมเสียรูปอะไรสวยเนาะลายเยอะเปล่าแต่เราสู้ซะโซ่ทำไมอย่าว่าจังบอกอันนี้เส้นติดตัวพี่ด่าจ้าว แต่โดนเรื่องว่ารอเอ็มยี่เรนสิ่งนั้นนี่ตลอดเอาใจอะไรมีการสู้สุดที่ตัวนี้อะไรส่วนเนาะเชื่อสักตัวนี้อะไรอะไรส่วนนั้นตัวนี้อะไรอะไรมันใช่ผู้สบายไหมเลมูเป็นเต็มบ้าเป็นจูเป็นอะไรอะไรเชื่อสักแค่ไหนไปเอ็ดเนี่ยมีอะไรกันเนี่ยคำจะโดนแต่เขาเชื่อเขาจะตัวเรื่องแล้วทุนไปอยู่ตัวเราไปอยู่โดนแรงกันเลยอะไรคือยืดตัวนี้อะไรเลยใช่ไหมแต่เรามาตัวนี้อะไรส่วนนี้ซูมยาอะไร อะไรเล่นอะไรจ้างงูยาอักขะชิยาขะจังเลยอะไรเล่นอะไรกันรออภิชาติมาใจเดียวชิยาจ้างเป็นงูที่ลำเอ๋ยสวยนี่เด็ดเด็ดแต่ขาดเลยจ้ารอในวันกูเล่นใช่ไหมชมจะโน้เล็บจะมาช่วยแต่เราก็เคยยังขัดเลยแต่ตอนดูใจเป็นอะไรสูมยาชีเอเป็นเช่นไรสอใจโน้เพื่อนายจ้างเราจอยมาหัวลายอธิจอยว่าจะยังกูรำมาไม่จุยาวเชียร์เราเราชอบเช็คขัดเลยจอยจะได้ยาวเนี่ยเช็คกันเอ็ดดีล้วนในใจ จอร์แดนและลีอาจารย์กุยกุยกาวกาวเช่าลาจ่ายเยสเซสเชียจูดอดคุณนักกูเอชาวดอพักกันเองพักกันเองอัตันจ่ายเขาวิ่งจ้าตียาอัตันเช่าไปเชียร์ตัวนี้เอเตนเนียมยาอีกอันนักกูเล่จีจอร์จีเนจอร์จูเล็กกาจ่ายจอร์จูว่ารอเล่ตันตุตุเนจอร์จีงูรอจอร์จีแต่จอร์วัดไม่ยัดอัตันเนตุเลยอีเขาเดจอร์จูงั้นเอากันไรเข Menurutnya, ini cipio, pipi, dan lagi ni, asyik mah, tuan asyik bayar.
所以我就到这边去做了。现在你要让我能够给爸拉的，做手工咯，你也没吃不着了，就不用不用不用了。所以你呢，跑跑跑跑，所以等你实在留家也罢。所以我就到这边去做了。谁让你得来呢？等你家乡没有那个给爸拉的，做手工咯，你也没吃不着了，就变成臭皮了的。哈，所以，我到呢，我帮你做嘞。咦，阿刚要我到没？虽然有人嘛，贵港那边，我澳洲阿卡罗空阿姐，我提前就讲个澳洲的。到我提前阿罗月子那人的阿娘，虽然也是不要贵港那的的，没来得请亚弟做耶，我帮的呀，刚上我提前我变来苦看着的，是苦对阿人面关啊，今年他话没。 白的钱困难些，实现你爸些我提前呢，阿真那些生老些，我帮着搞侬再背话没。就凭一只独立靠他家来着，过来只只苦了便宜嘞，最后的家人嘛罗，只搞那只搞本来上级来那老年钱不白。阿虽然呀，贵搞你嘞，我提前阿罗，我包过便宜八百没，这钞票要出大账，我包本来怎么样看呀？所以阿罗，教授，再不要这罗变成那个。 咱们对面咋看？我提不来没？你搞多少个提哪里呗？哎呦，我提有我单位他，我包过没？单位就好比了。谁在话说这些？咱们哩，说这一片的真老是代表我们广播业界呢，对吧？来个，我吃不来没？对来个，我没有吃不来没？说这要做说要做面子呢，那老表拉牌子哦，做不呢一早的嘛，出钱差一呢，刚个六五几来的。 前天那的真那账落就在，这么高楼上的人，这么我提前哦，我包办多少个毛呢吧？我提前哦，等下本来办呢，没没拆，不啦，阿弟不要，妹妹要我怎么看个样的？我包过，我提前啊没看清楚呢，谁该来挂老干的这手头皮那不要拖不来的，我包过了，俺也不要拼了大账，里面呢，凭我身不要干过，来不要上来的。 我提前要了弄多少钱嘛咯？阿生哥，等来吧。比如说在那厂里的伢呢，别带安妮塔，我报告干过来，不要变不来的。第六安妮塔嘛咯，别带。说真啊，做做来够来的。帮个呢，长个呢，阿等那车实在不出来。说真，进来的我提前啊，来得怕亏咋多嘞？干嘛挨咋多吧嘞？不要变差嘞。我提前弄那么。 包几片大饼闹多，我提前办个呢来咋多嘞？做手边来的我包干了，这七天呢，你等你别买，我提前要了做水你不要，做这呢做手就多了呀你一趟，一定呢让伊闹上来，一定要了，俺也来点香烟，做哪话哩？是这七天呢不要进的呀？都找我那边呗，老板找我呀，没弄找我没，谁差下路？我跑俺老的妈呀！ 找我打代购啥子呢？你带俺不是没啥的样的时候，你会讲呗？给叔叔，这次呀没来成呢。多等你呀，南宫里没里头了，我好打呗，挂说这呀，没表妈为的第二人，里头来办呗。一定的伢伊，没弄把刚买么的别来的呀，为的了，不会让我呀？这株着两边呢，草药给里的苦招来的所以，那一晚老多少呀，我没来得来。咦，但是一等伢伢人来去。 哪一个娃跑我边多？就讲你带我转六边数咯。好干嘛？你老说真的六边的了没？给，这东西要吃的咋没？一等下谁也嫌多，就找有咯，是俺们的老张，吃不下呢。谁被老姐的抢油给你的口上的？抢油完的，吃做不着，看看看看的咱们是不没？没得嘛病过，看来比我抢油包过吃点茶的特别冷包嘛咯，看看看看吃做哪个样的？抢油过做哪边孬多？ 奥奇嘛，等帮别人，老母便包的，少年要了包你，帮忙了，老母便的跟你说便的，你妈说你包你的，这怕跟我少拉给咋？少爷这么些问哦，你当然啊，说说不要，一定啊，谁个多呢？人呢？怎么了？出边伢伢罗，谁拿的没边？人做了谁的？给，免了干你，你来着，俺谁个多没？所以呢，就说啊，等那故事干不完呢，谁个你多嘞？
Jenga Taragaria at Tangani Luelo, Doga de Silo. Lamo Penny Ganazo Peniaro, Pincenti, Yet Senti, a kind Senshawalo, O Sine. Denia Marshi Lamuga de Gaimaro, Tetai lo ate alone, Angmaro, Sutton Yabu de Long, Sorting our Gaujulati. Ete Minotani get our ips me. How dare ya? Sorting our bow until a gay cutty. Ete A coral is a ziba lagua. Men of your bagong mamma dears were a gongly. Here's our gongla. Madribala. Giba, can I not dame? Erimara Josua. Sorge. Neither on yammy, what to miss I only. E gong dame. Dubala rally, tobioma, saja mele. E they are, do to him sagima. Men of the late died in sashi, meowsia shali, the lola boga. Do say tippy like the tomato ne. Person told me po, me and town pony. Can I see your henny ne do? Ni biang biang lemu de bei ao ma tai lai zai. Eating our dunwe tari eight alone here. She would do tote, tari. A teani do a yeti. Eating a jenine, Nayan chapone. Ganesi bia nene guro, began to curry mate. Denia maro through yet a late dying dwaya be your daughter. Eating a lunges over me without it. So zane jozoa, besonto mi poko sa. The quat down line, Nayan chow lay wa like. Ganesi bia henley sa like. The quat down line hands on it. Eating a row, to Miss Sabia down, say like the dog go cow for lady. Everything no. Digging it, digging it, so remy than it ado. Lamobin to pay a tape yaga. Nagalila nare. Eating ya, a tanzaya si mozi lado. Ha! Drozi yang a begwa. Panga limitio. A rajing agua. So swan danga, a dow yay dead there. Mima ligua bala. Sort a lysangua. Eating a lamobin a guy cut his aria bombio. Gue tabi, legua gailo dui, do the way. Jinga go, tenisha shantu yari ni ajao do. Pilla pilasuri at the nepogane at the zayari. But a matte, jinga yeshi ongo, tima bio, tubo lari at the pibi, deta zebo, duja de seco e dame de lady. Duja de seca, luedwa bio, lumubi a gaim tama duamani. Jinga gashi ongo malado, a dang of sen bio, gaya zipsini at say, e dame de setabdi. Lue dobbini. Aro, Lamubi a ganka deal, do we be all, wogan and me the net ado, Lamubi bo a gong to gong, shores a lie. So they net jozo, to miss Annie at say no, wogan at dance out, gong town zee like door. Lamubi about day. The bump about day, do we be, the pion pion name me be all, do we be all, senari a gongzi. So they yo, jozo yo, the nakozi o gongine. Mozi like that say no, Lamubi ne zaria, go to wem yo lo a boma, but pian town lo. She ended near me alone in it, Luda Yalam in a moisy de gar. Ha! So then your jaws or your, the netting ye. A tame me all I bow. Mamma lentari and the yet out. Take on the beep ye. An upper got the pion pion, the war warning me be your lilari at the knee. We dwarf my shall lady. Shall I deny ya garo, tell your lee at the penny ya. A yen's own yaw dagger, eat thing, so then ya. Ha! May I blow shall not only. To no shing a good lee one a pity ya. The bamboo was sinner, dreabia. That's a hood the car drea gong isura. Mambio di lupila rora. So they. The no drea gawa, namuiti nebia. Jamme de lazi and gamu drebu deo. Disare zozoe. Dia the young amuria, ureja dibe. Dio di nalima, namu taishiame. A taishia zoe. Digonia tashi that the one mantamia. That the me shane tu yan du lu tenora. Darim gauno. Tinko de coated durio. ด้วยตําหยาอกองเนี่ยอกองอันเดียไปมาอ่อติกองชื่อมาบ่อะคู่นี่รอคณะหลอกหน้าภิยอส่องไปกว่าติกองนี่ตู้ไต่เทเปียวเตฉิ่งหลอดตั้วจ๋าเมโหยောက်เตซวยงามาเรต้านตาหลอ6ยกกะลีน้ามานายวะหลอกหน้านี่จาภิยอนอดซอจิ่งโนตองหยอกเปลี่ยนถั่วลายอะตําบะเป้เวเนไต่ตะไสช่องละจายะเนซอจิ่งหยาชิญญะนาตั้วเรละมุเปียอ่องมาต่วยเป็ดภิยอปอกอหม่อจิ่งไลเดลีลาบาเร တနေရာရောက်တော့ကြော်စိုးနဲ့အေးတဲ့ကိုခေါ်ပြီးတော့လက်ညှိုးထိုးပြလေလက်တူတူနဲ့ဒီတက်တဲ့မှာတွေ့လားတက်ကတက်ခတ်တွေစိတ်နေပြီးတော့ချမင်းစပွဲဝါအွှဲလောက်ရှိရဲ့နေပြမထွားပိတ်နေရဲ့တရွတ်အုပ်စုတွေ့ရမလားအဲ့ဒါငမ်းမွေအတိုက်ပဲစောစောတို့တတိမထားမရတွေ့ရစောစိအဲ့ဒီလက်မှုပင်နဲ့ရှင်ပြီးတက်နေရဲ့ဟိုဘက်ကဘင်ကိုငါတက်မယ်ငါတနေရာရောက်တော့လက်ပြမယ်စောစောအဲ့ဒီအတိုက်ကိုအောက်
ကြီးကိုကြောမှာလွှဲပြရနဲ့လက်မှုပင်ပေါ်ကိုအတမ်းမကြောက်တက်သွားတယ်။
ngang wei tai ka ro pe sai lao do mye ni zo zo ne e tin ya ao ka ni pi lo shin ta thai thai ne chi ja ri zo zai ya ngang mui a tai tha a ne ngai mye ne te pin kwa ja ta ni ya ma a cha na than pi ya ne a tai the o ngau chi lai de a ri nau do tu mi ji o a te cha chain ywe pi ya ne ao ka mho chi ni de zo zo ro lap ja lai de zo zo than ga ni ro te ye kwa pi ta na cha zat dai cha ya ba de ngang mui a tai ji the ya chi ma de ngang mui kaung ji shu ka ne mi pi ro de pe zo zo thi a tai po ko thong tat lai a tan cha ya pi ro yan tu shi ma shi su san lai da phet ba de zo zai ta na ka paung ka ne chen lawn ne mi hi tan ji thwet daw de ngang mui kaung ji ta sa si pyat ta thwet pi ro ao ko pyauk ja de twon lai ni de ko long ji ya a tai po wa ne shan thwet lo ao ko long thwe ja lai long pat ji ya lu ji paung long ni ba la a shi ya 15 pi zo law shi de တော်တော်ကိုကြည့်ရကောင်းချင်းကြော်စိုးနဲ့အေးသိမ့်တန်တောနဲ့ဝိုင်းကြည့်နေကြတယ်။ဇော်ကျင်ရတက်ပင်ပေါ်ဆင်းနေအေးသိမ့်။ထဲစားအိတ်တလုံးရှူပြီးတော့အပင်မောတက်ကွာအတိုက်ထဲမှာဥအလုံး20ကျော်လောက်ရှိပြီ။ငန်းဝယ်ဥရီကဘာလို့မှလဲဇော်ကျင်။ဟာဘာလို့အောင်မှလဲဟုတ်လား။တက်မှသာတက်ဆန်းကွာမင်းမသိပါဘူး။စိုးစိုးကပြင်းရင်လွားရင်နဲ့ဇနီခဲ့တဲ့တောရက်ထည့်ထားတဲ့ရေဘူးနဲ့အမီးတွေကိုတော့ဇော်ကျင်လိုက်ောက်တယ်။ရေဘူးကိုတစ်ကြိုက်လောက်မှော့လိုက်ပြီးတော့ပစွန်တော့မိဖို့တကောင်ဝါလိုက်တယ်။ကျော်စောကချေပြက်လက်ပြက်ထိုင်ချပြီးတော့ဇောချင်းထံကရေဖို့ယူပြီးတော့တကြိုက်မော့တယ်ဇောချင်းကဒီကောင်ကြီးနဲ့တွေ့လို့ဇောစောတောက်ထားတဲ့ရက်ရှင်တော်ပြေသွားတယ်ကွာတော်သေးရပေါ့ရေဖို့ကမှမသွားလို့အေးဗျာအခုမှပဲအေးစေးတောက်ရတော့တယ်အေးသိန်းတို့မြအေးတို့ကြောက်မယ်ဆိုလဲကြောက်စရာနင်းနေနှောနှောမှမဟုတ်တာအေးကွာငန်းမွေဆိုငါလည်းကြုံဖို့ပါတယ်ဒီလောက်ကြီးတာတစ်ခါမှမတွေ့ဘူးအေးသိန်းကတက်ပင်ပေါ်ကဆင်းလာတယ်ဥရီက22လုံးဗျာစောကျင်တိုင်းစားပေါ်လားအေးပေါ်ကငမ်းမွေစွာညှိုးကြည့်ရလို့ပြောတယ်သူ့ရည်နောက်ကိုရေတံတန်ကုန်းတံဖြစ်ဖြစ်လိုက်တယ်ဆိုဟုတ်တယ်လေတလို့စဥ်ရည်ယူသွားလို့ကျွန်တော်နောက်လိုက်လာဘယ်နဲ့လုံးမလဲဟာအေးသိမ့်ရညက်ပါကွာမင်းပြောတဲ့နောက်ကလိုက်လာမယ်ဆိုတဲ့ငမ်းမွေကြီးကကိစ္စချုံလို့ညကြရင်ဟင်းရည်ရောက်တော်မှာကွာဘယ်ကောင်မင်းနောက်ကိုလိုက်မလဲဩဟုတ်သားပဲဗျာဒါနဲ့လေဒီကောင်ရချက်စားမှာလားစားတော့ဘာမှမဖြစ်ဘူးလားအေးမင်းလည်းတငါလုပ်ပြီးတော့ငါပစုံကလွဲလို့ဘာမှမစားဘူးနဲ့တူတယ်ချက်စားလို့ဘာမှမဖြစ်တဲ့အပြင်လေမစလာနိုင်နိုင်နဲ့ချက်တယ်မယ်ဆိုရင်မင်းကြီးစားတော့မှိတ်သွားမှာကွာဟဟတောရက်တကိုးနဲ့တဟဟရေးပြီးတော့အော်ပြောလိုက်တဲ့စောချင်းစကားကြောင့်ငန်းမွေအသေးကအပုံကြီးကိုရောင်လို့ကြည့်နေမိလိုက်တဲ့အေးသိန်းတယောက်ချက်သိန်းနေထသွားပါတယ်ပရိသတ်များရှင်အခုပရိသတ်များကိုတင်ဆက်ပေးခဲ့တာကတော့စာရေးဆရာမောင်မြတ်မာဘိုးကလေးရေးသားထားတဲ့အန်ဒီကောင်လာဟင်းစားလားဆိုတဲ့ဝိထုရူဇလန်ကောင်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ချန်နီယာဆက်လက်ပြီးတော့ပရိသတ်များအတွက်ဇလန်ကောင်များကိုတင်ဆက်ပေးပါအောင်ရှင်။အခုလိုနားဆင်အားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။